Hello, mình là bà của Kami Gani chú tụi bà ấy chứ và clip video này đẹp dạng nó và chá rồi, sắp bởi đi bà này là chị khen bà nó thì clip video này nè yàng sắc lý này chế toàn mê ta, thì nè yàng sắc lý là ready make lý bà nó tòa xuê mù xuê nì đi à chá rồi cái mô cái này bà thì nó yếu cái này sổ toàn nè yàng phát lý chế dạng ta yếu cái này sổ toàn nè yàng phát lý ta cú à và hú bắt tà lãnh, đi bắt tà lãnh áp dạng nè อ่ะเปียเนี่ยอแปมหมดเนาะซวยหมดซวยอันนี้เฉิงกว่าเลยทีเดียวอ่ะถ้าจะดูดิว่าครีมนี่แหละดีไซน์ว่าไอ้ครีมเนี่ยสวยล่ะสรุปดิอันนี้อ่ะกลิกลีป่ะถ้าก็จะรอเอากระอเปียอโปกระอแปมมาชิสวยเลยป่ะดิโลลีป่ะชิเดี๋ยวอย่างงี้ต้องตะกะลงปုံสันส่งนี้เนี่ยสวยไปมั้ยเนาะ ดาเราทุกคนเอาอ่ะทุกอย่างตะคูญิดตาเนี่ยจุดๆไปป่ะเนาะกูอ่ะกูญิดแต่ปုံดีพี่รอปုံสันนี้ไปเอามาแล้วป่ะเนาะทีนี้เราจะรู้ชื่อยังจิบกะอเปียอโปอ่ะอเปียเอากะอแปนขึ้นมาแล้วป่ะเนาะดูปုံสันนี้ป่ะนายเอาสักก็รอญิดแต่ยูบงยูทาจิ้มไม่ตู่อ่ะปูป่ะเนาะไม่ตู่อ่ะดาเนี่ยรอเอากะอเปีย อ่ะเปีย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 
ီးတယ်ပေါ့နော်ပြီးပါလို့ရှိရင်ကျဲကဒီရုပ်ကလေးနဲ့ဟိုအေးအမသွားပြီအမငါးပါးမောက်ပြီဟောတော်သေးရဲ့ငါးပါးမောက်တော့လို့မမောက်ဘူးဒါလေးရေလို့ရှိရင်ဒီလိုအရုပ်ကလေးရေကလိုက်ဒါဆိုရင်လှပတဲ့ခရင်လေးတကူရပါပါပြီဒီလိုရှိရင်ကိုကဒီမှာအလုံးလေးတလုံးထည့်မယ်ဒီအလုံးလေးကကျတော့ accessory လေးပေါ့နော် accessory လေးအဲ့ဆိုလို့ရှိရင်အပြည့်ရပါပြီဒီလိုရှိရင်ဒီမှာဒီ young lady ဒီ young lady ပါနော်โอเคမလိုက်မယ်ဒီ young lady ဒီ young lady နဲ့ဒီ young lady နော်ဒီလိုရှိရင်ဒီ young mark လေးနဲ့ကကျောင်းမလေးမလေးကြတော့အကျဲကတဲရင်းနော်အတဲရင်းထည့်မယ်စာကျဲကျဲလေးထည့်လိုက်တယ်ဒါကတော့ကိုလိုချင်တဲ့ပုံစံလေးပေါ့နော်ဒါဆိုရင် work လေး work လေးနဲ့ cheese တုံးလေးဒါဆိုလို့ရှိရင် click လေးပေါ့နော်ဒါအရင်လွယ်တယ် click လို့ရတယ်ထင်ပါလားအလွယ်ဆုံးနဲ့အလွယ်ဆုံးပဲပေါ့နော်ဒါလေးဆိုလို့ရှိရင်အဲ့ဒီဆိုရှင်ကလေးလေးကိုပဲလက်ဆောင်ပေးပြီးကိုပဲအလားတက်တက်အရင်အစင်ပြီးရေပေါ့နော်ဟမ်ငါ့ကြည့်ချစ်စရာလေးနော်ခါလီယာတော်ရီမွန်လေးတော်ရီမွန်နဲ့မိကီမောင်လေးတို့ပေးရင်ကောင်းမလားတော်ရီမွန်နဲ့ပါလေးတင်ရင်ကောင်းမလဲတော်ရီမွန်နဲ့ကာချူလေးနဲ့တွေ့လိုက်ပြီနော်ဒီကာချူနဲ့တွေ့လိုက်ပြီးတော့အလုံးလေးကအဖြူလေးထည့်လိုက်မယ်နော်ဟမ်ချစ်စရာလေးအဲ့လိုလို့ရှိလို့ရှိရင်ပေါ့နော်ជីជីလေးမတွေ့ရတော့လေအားကြောင့်ဈေးကနေပြီးတော့ဒီလိုလေးလုပ်ပေးလိုက်ရနော်ဒါခင်လေးလည်းရှိပြီးတော့ခေါင်းရှိဖြစ်ဒါလေးကခင်လေးနဲ့ခေါင်းလေးနဲ့ပြီးရင်ဒီလိုမျိုးအယုံပါလိမ့်မယ်ဒီ office color လေးနဲ့အဲ့လိုမအဆက်နဲ့အယောင်လေးတွေထည့်လိုက်လို့ရှိရင်လည်းတမျိုးလာတယ်။အလုံးလေးထည့်မယ်အလုံးလေး။မမချစ်စရာလေးနော်။ဒါဆိုလို့ရှိရင်ကလစ်ကလေးတက်ကပ်ပြီးသွားရင်ချစ်စပါ